ဒီအိမ်တော်ကြီးပြက်ပြားတို့အများကြီးရိုက်လာတွေ့ရတွေ့လာတော့စိတ်တော်တော်ဖြစ်တယ်ဗျအခုကကျွန်တော်ယောက်ျားချင်းချင်းတောင်ကိုရီးစားနဲ့တွဲလာတော့ကိုရီးစားကိုအလကားနေကိုမယုံကြည်ဖြစ်နေဟာဟိုဟာလှုပ်ပြီဆိုမဖြစ်ဘူးဒါကျွန်တော်တခါလည်းမဟုတ်ဘူးဗျအဲ့ခါကြီးထွက်လာတိုင်းအာနေနုယောက်ျားရဲ့ဒါဖြစ်တယ်လူရဒါဖြစ်တယ်မဟုတ်သေးပါဘူးလို့ဟောပြတကယ်တမ်းညာကြည့်လိုက်တော့လေအဲ့လိုမျိုးကားတွေကြီးပဲပါပြီးတော့ပြန်ရိုက်တကားလည်းတကားမှမရှိဘူးအဲ့ကြီးကြတော့လေဟိုကျွန်တော်အဆင်မပြေဘူးဗျာကျွန်တော်တို့ကြာလာကိုယ့်ဘက်ကလူတောင်ကိုအမြင်ကက်လာပါဘောနော်ဟိုတခြားပြစရာမရှိတော့ဘူးလားကျွန်တော်ကဟိုတခြား idea မရှိတော့ဘူးလားဒါပဲပြိတက်ကဒါပဲကြိုက်တယ်ဆိုတော့ဒါကြီးပဲတော့အဲ့လိုမျိုးကြီးလည်းမဟုတ်ဘူးတခြားလေးခွဲထွက်အောင်ကျွန်တော်ကတော့ဟာတာတီးတယ်မှသွားနေတာဘောနော်သွားနေတဲ့အချိန်မှာဒီအခုလက်ရှိပြောနေတာဒီစက္ကိစာရာရာကျွန်တော်လည်းတခါမှမပြောကျွန်တော်အဲ့ line လည်းမဟုတ်ဘူးကိုသွားနေတဲ့ဟာတာ line တီးတယ်မှအချို့အားကြပညာပေးရိုက်ပါလာပါကျွန်တော်အဲ့ဒါကြီးဟိုပြောမရိုက်ချင်တာမဟုတ်ကိုကအဲ့ဒါကြီးအဲ့ line ကိုသွားနေတဲ့သူမဟုတ်တဲ့အတွက်ချပြလို့ရတယ်ဒါပေမဲ့အဲ့ဒါကြီးကျွန်တော်ဒီအိမ်တော်ကြီးကိစ္စတို့ဘာတို့ဒါကြီးဟို line ပေါ်မှာလည်းဇလန်းနေတယ်ဇလန်းတွေ့တယ်ထွက်နေအောင်เนาะဒါကြီးကိုထင်တယ်မှာဒါကြီးတော်တော်ဟိုပြောရမယ်ဆိုပြဒီဟာကြီးကိုကျွန်တော်ကိုဘက်ကပြန်ပြီးပြောတာမဟုတ်ဘောเนาะဒီအိမ်တော်ကြီးပြက်ပြားတို့အများကြီးရိုက်လာတွေ့ရတွေ့လာတော့စိတ်တော်တော်တော်ဖြစ်တယ်ဗျအခုကကျွန်တော်ယောက်ျားချင်းချင်းတောင်ကိုရီးစားနဲ့တွဲလာတော့ကိုရီးစားကိုအလကားနေကိုမယုံကြည်ဖြစ်နေဟာဟိုဟာလှုပ်ပြီဆိုမဖြစ်ဘူးဒါကျွန်တော်တခါလည်းမဟုတ်ဘူးဗျအဲ့ခါကြီးထွက်လာတိုင်းအာနေနုယောက်ျားရဲ့ဒါဖြစ်တယ်လူရဒါဖြစ်တယ်မဟုတ်သေးပါဘူးလို့ဟောပြတကယ်တမ်းညာကြည့်လိုက်တော့လေအဲ့လိုမျိုးကားတွေကြီးပဲပါပြီးတော့ပြန်ရိုက်တကားလည်းတကားမှမရှိဘူးအဲ့ဒါကြီးကြတော့လေဟိုကျွန်တော်အဆင်မပြေဘူးဗျကျွန်တော်တို့ကြာလာကိုယ့်ဘက်ကလူတောင်ကိုအမြင်ကက်လာပါတော့တခြားပြစရာမရှိတော့ဘူးလားကျွန်တော်ကဟိုတခြား idea မရှိတော့ဘူးလားဒါပဲပြိတက်ကဒါပဲကြိုက်တယ်ဆိုတော့ဒါကြီးပဲတော့အဲ့လိုမျိုးကြီးလည်းမဟုတ်ဘူးတခြားလေးခွဲထွက်အောင်အဲ့လိုအဲ့ဒါလေးတခုပြောချင်တာပါနည်းနည်းလေးပြင်ပြီးတော့ idea တလေးထုတ်ပါအောင်လို့ကျွန်တော်ဒါအကြံပေးတာပါနော်အမှန်တမ်းပြောကျွန်တော်အဲ့ဒီပညာပေးလေးလေးမိသားစုဆက်လေးတို့အဲ့လိုမျိုးဟိုအားဖြစ်စေမိုတီဖြစ်စေမဲ့ဟာလေးကျွန်တော်တအားရိုက်ချင်တာရိုက်ချင်တဲ့ချိန်ကျတော့ဟိုဖြစ်နေရပဲကျွန်တော်ကဟာကျွန်တော်ယုံကြည်ရပြောမှလို့တကယ်ကျွန်တော်အားပြရလို့ကျွန်တော်မျက်နှာမြင်နေရကိုရည်ရင်းနေရဒီကျွန်တော်ရမ်မာသွားလေကျွန်တော်ရည်နေရဆိုအဲ့ရအဆင်မပြေဘူးပြအကိုတဲ့အကိုဘလောက်ပဲဒရမာရဲ့ရဲ့အကိုမျက်နှာကြီးကိုရည်ကျင်နေရောအဆင်မပြေဘူးတဲ့ဆိုကိုကလည်းအပြန်စဉ်းစားတယ်ငါဒရမာနဲ့မလိုက်လို့လားမှန်တော့မလိုက်တယ်လို့မရှိပါဘူးတေချာရရင်တော့ရပါတယ်ဒါမှလည်းကျွန်တော်လည်းဟိုမစွန့်စားရသေးရပါဘောနော်ကိုအဲ့ဒီပညာပေးလေးသွားကျင်တယ်ကိုကတော့ဟိုချပြကျင်တာဘောနော်လောလောဆယ်တော့ကျွန်တော်ဒီဟာလာတူလေးပဲအလုံးစိတ်တော့ကြီးများနေအချိန်မှာကျွန်တော်ပျော်ကျင်တဲ့စိတ်လေးတစ်ခုနဲ့ကြာဒီကျွန်တော်ဒီဟာလေးကိုပဲဟိုလက်နောက်လာလဲကျွန်တော်အဲ့အလေးပဲဆက်လုပ်ဖြစ်နေမှာပါဟိုကတော့ကျွန်တော်စွန့်စားပြီးရိုက်ဖို့ဆိုတော့ဟိုနဲ့မလွယ်သေးပါဘူးဒါဟာတာနဲ့အဲဒီပညာပေးနေပညာပေးရတော့ကျွန်တော်မရိုက်ဖြစ်သေးဘူးဟာတာပဲကျွန်တော်လက်ရှိအဲ့လိုပဲကျွန်တော်ဆက်ရိုက်ဖြစ်နေမှာပါဟုတ်အဲ့ဒီဖေးနေကကျွန်တော်ဘယ်လိုလဲကျွန်တော်အနေနဲ့ကတော့ဘာမှမဟုတ်တဲ့ကလေးပေါ့နော်အခုချိန်ထိကျွန်တော်ဘာမှမဟုတ်ဘူးကိုယ်စီနိုင်ဦးကင်းတို့ပါဘူးအများကြီးပေါ့နော်လူချင်းတော့ငါပြောတော့သူမျက်နှာမြင်ရတဲ့ကိုသူရည်ကျင်းနေရကျွန်တော်အဲ့အစဒီကိုမင်းသားဖြစ်ချင်တာရင်တော့မင်းသားပဲဖြစ်ချင်တာကျန်တယ်ကျစိတ်ဝင်စားအဲ့မဲ့ရုပ်ရှင်လောက်ကလည်းဟိုကိုယ့်ရဲ့ပိတ်တဲ့အမြင်ကလည်းဟောလူရှင်တော်တယောက်တွေ့ရဆိုရည်နဲ့တဘောကြရနဲ့ဖြတ်သွားရင်ဟာဟိုဟိုဦးငါပြောကြဦးအမဦးပေးပါဦးပေးလူအဲ့မဲ့သူတဘောကြတာကြည့်ပြီးတော့မင်းသားကြီးသူသူ့အောင်သူစိုက်နေသူဆိုတော့ဟိုဟာတိတ်ပြီးအလေးမထားမိပိတ်တဲ့ကလေးသူမင်းသားဟာမင်းသားကြီးလောက်ပဲဒါပဲကြည့်ရဓာတ်ပုံတွေ့ရလောက်ပဲလူရှင်တော်ကြီးပဲတွေ့ရပဲမျက်နှာပြုံးပြီးနေသူမျက်နှာလေးရဲ့အေးချမ်းတယ်ပဲကြည့်ရအဲ့လိုလူရူတာမြင်တာနဲ့ပျော်ရှင်စရာဒါဒီဟာကြီးကတော်တော်မိုက်တယ်လို့ကိုပြီးတော့လူရှိလူခင်လည်းပေါ်တယ်ဘယ်နေရာဖြစ်ဖြစ်အဲ့ဒါအဲ့အဟောကျွန်တော်အဲ့ဒီလမ်းကြောင်းကိုကျွန်တော်ဘယ်လိုတွေးလဲဆိုတော့ဟာသားလိုင်းသွားကြည့်မယ်ဒါသူရမနဲ့ပြောရင်ကွာတယ်ဗျဟိုဒါဟိုလိုမျိုးပြောအောင်မင်းသားမင်းသားသူဝိတ်တန်းနဲ့သူသွားကြဆိုတော့ဒါပေမဲ့အဲ့ဒီဒီစပုတ်စရာမှာအဲ့လိုဟာသားလူရှင်တော်ကြီးလုတဲ့ချိန်မှာအားပေးရပြည့်တဲ့ကဟိုတွေ့ရတယ်ကိုချစ်နေပြုံးနေရည်နေရာကြီးကိုတဘောကြတာကြာတော့ကိုတိုင်လည်းအဲ့လိုရိုက်ကြည့်တဲ့ချိန်မှာကိုနည်းနည်းအားပေးလာတဲ့ချိန်မှာတွေ့ရနဲ့ဟာကူစိုးကြီးမြန်နေရည်တွေ့ရနဲ့ရည်နဲ့အလကားနေတွေ့နေအခုမင်္ဂလာမနှုတ်ဆက်လားကိုကြီးရည်ရတော့ဟာဘာလဲဟာတူဟိုသူ့ရဲ့စိတ်ထဲမှာတော့ဒီလူပြောက်ကိုကြည့်ရည်စရာကောင်းကြီးလို့ဖြစ်နေတာဟိုလိုမျိုးသူကနှိမ့်တာမို့သူအနေနဲ့ရည်ရတယ်ဗျကျွန်တော်ကြောင့်အဲ့ဒါကြီးအဲ့ feeling ကြီးကဘာနဲ့မှမလဲနိုင်ဘူးအဲ့တော့ကျွန်တော်ဒီလူရှင်တော်အပိုင်းကိုပဲဒီလူရှင်တော်တော့မဟုတ်ပါတော့ကြာအဲ့လူရီမောင်းအောင်လုပ်တဲ့ဒီဟာတာဘိုင်းကိုပဲကျွန်တော်အာတန်တာဒီဟာကိုလည်းကျွန်တော် feeling တွေ့ရတယ်လူရဟာကူစိုးကြီးရည်ရဗျာကူစိုးကျွန်တော်အဲ့ feeling လေးကိုကျွန်တော်ကြိုက်လို့ဒါဒီဟာကိုဆက်လုပ်ဖြစ်နေဟုတ်